လူငယ်မဲဆန္ဒရှင်တွေကိုအဓိကပြစ်မှတ်ထားပြီးဖန်တီးထားတဲ့ rap တချင်းဗီဒီယိုဖိုင်တစ်ခုကိုထိုင်ဝမ်သမ္မတဆိုင်အင်းဝမ်ကဒီဇင်ဘာ30ရက်နေ့ကထုတ်ဖော်ပြသလိုက်ပါတယ်သမ္မတဆိုင်ရင်ဝန်ဟာလာမယ့်ဇန်နဝါရီရွေးကောက်ပွဲအတွက်သူမရဲ့မဲဆွယ်စည်းရုံးမှုတစ်စိတ်တစ်ပိုင်းအဖြစ်အဆိုပါ Red The Chin ဗီဒီယိုကိုထုတ်ဖော်ပြသခဲ့တာလည်းဖြစ်ပါတယ်။ဒီအဆိုရကအရာအလုံးကိုလုတ်ပေးနိုင်တယ်လို့အမည်ပေးထားတဲ့အဆိုပါတချင်းကို Red Guitar သမား Jutopia ကအဓိကတင်ဆက်ထားပြီးအဲ့ဒီ music video မှာသမ္မတဆိုင်ရင်ဝန်အဆိုရလက်ထက်အောင်မြင်ခဲ့တဲ့ဆောင်ရွက်ချက်တွေကိုအမွှန်းတင်ရေးဖွဲ့ထားတာဖြစ်ပါတယ်။အဆိုပါတချင်းမှာသမ္မတဆိုင်ရင်ဝန်လက်ထက်မှာလုံဆောင်နိုင်ခဲ့တဲ့အနေဆုံးလောကလာစာတိုးမြင့်တက်မှတ်မှုအပါအဝင်လင်းတူလက်ထက်ခွင့်ဥပဒေပြဋ္ဌာန်းနိုင်ခဲ့တာတွေကိုထည့်သွင်းအမွှန်းတင်ထားတယ်လို့လည်းသိရပါဗျ။